မင်္ဂလာပါခင်ဗျာကျွန်တော်ရောနေဆောင်ရမှာကျွန်တော်ဆရာတဲ့လူဘာသာပြန်ထားတဲ့နားဆွင့်ချဟန်ရင်ခုန်တန်းဆိုတဲ့စာအုပ်လေးဖတ်ပြတာဒီကနေ့အပိုင်းနှစ်ပါအခန်းလေးဘဝပြက်လောက်သည့်အလှည့်ပြောင်းဆိုတာရှိလေသလားနေသားချနေသည့်ကဘာကလေးပျက်စီးသွားလောက်သည့်အထိပေါ့ရင်ခုန်တန်းတစ်ချက်ကနေနောက်တစ်ချက်အခုမျက်စိတမိတ်အချိန်လေးအတွင်းမှာလူတယောက်ဟာလုံးဝပြောင်းလဲသွားနေသလားဘဝပေးချရသူကသူ့မှာတခြားတယောက်ရှိနေပြီဟုစိုင်းမစင်ပုံမပါပြောရင်ကြောခိုင်းထွက်ခွာသွားတာမျိုးဒါမှမဟုတ်အဖေအမေအချစ်ဆုံးတငယ်ချင်းကိုထာဝရဆုံးရှုံးသွားတာမျိုးဒါမှမဟုတ်ဆရာဝန်ကခမည်းမကုမရတဲ့အုံနောက်ကင်ဆာဖြစ်နေပြီဟုပြောထည့်လိုက်တာမျိုးဒါမှမဟုတ်ဒီတရင်ကအခိုက်တန့်လေးများသည်ကာလရှည်ကြဖွဲမိလို့တငွေ့ငွေ့လောင်ကျွမ်းလာခြင်းညည်ရူဖြင့်ထုံသိမ်းရသောဏီကုံးလီလာအကယ်၍သာထိုအလှည့်ပြောင်းတို့သည်အစ်စ်အမှန်ဖြစ်ခဲ့ပါလေကျမတို့သည်အဆိုပါဖြစ်ရကိုတင်ကြိုသိနိုင်စွမ်းရှိမည်လားတို့ဒီမဟုတ်ဖြစ်ပြီးမှသာနောက်တမြင့်မြင့်နောက်သားပင်လဲဝေမည်လားအဆိုပါမိခွန်းတို့ကိုအရင်ကကျမစိတ်လဲမဝင်စားအဖြေထုတ်ဖို့လည်းမကြိုးစားခဲ့ဖိဖိပြောင်းဆိုမှုကအဆိုပါအမျိုးသားတွေလည်းမပါခဲ့ဖိဖိကိုလွမ်းလာပေမဲ့အဆိုပါမိခွန်းတွေထုတ်ရလောက်အောင်မဖြစ်ခဲ့စင်လဲမစင်စားမိခဲ့လွန်ခဲ့သောတစ်ပတ်ကည၈နာရီခန့်မှာကျမရုံးမအိမ်သို့ပြန်ရောက်လာခဲ့သည်ဓာတ်လီကားနဲ့ဝင်ပြေးမှလွန်ကျော်ကြီးအဆောင်ကခေါ်၍ပြန်ထွက်ခဲ့ရသည်အပြင်ဘက်မှမိုးတွေတဲလာသည်တကိုယ်လုံးလည်းတုတ်တုတ်ကျနေပြီချမ်းလဲချမ်းလာပြီဖြစ်သောကြောင့်ကို့အခန်းထဲအရောက်ပြန်ဖို့အရေးကလွဲ၍တခြားဘာမျှစိတ်မဝင်စားထို့ကြောင့်သူကိုခက်ဆက်ဆက်မေးမိသည်ဘာလို့ရှင်ပါစေတို့ရောက်လို့ပါအေကန်းမှန်ပရင်းများမှတစ်ဆင့်အပြင်ကိုကြည့်မိသည်ကားနောက်မီအလန်းတန်းတို့ကမိုးရေဖြင့်ရွှဲဆူမပီဝိုးတော်ရေနွေးဖြင့်ရေချိုးကလက်ဖက်ရည်ပူပူတစ်ခွက်ပေမတက်တောက်ချန်လာပြီသူကံပြီးတော့ဖနှက်တတာရွယ်ညိုတူတူအထုပ်ကိုကြမ်းကြမ်းညှက်ပြီးဘွဲရစင်ကဖေဖေဝဲပြီးခဲ့သည့်35လွှာရှိကျမခန့်သို့တက်လာခဲ့သည်ဖုန်းဖြည့်ကြားဆက်ထဲမှာ message နှစ်ခုဝင်နေသည်အလုပ်စပွဲမှာတော့ပြေစာတွေအရေးမပါသည့်စာတွေပြန့်ကျဲနေအခန်းရှင်ဒါရုဆေးရင်နဲ့မှုန်နေသည့်ဖြင့်မိုးတဲနေတော့လဲလာတာဆောင်ပရင်းကိုဖွင့်လိုက်ရသည်တိမ်တွေကနေလုံးလှသည့်ဖြင့်အရှိမြင့်ဟိုဘက်ကန်းကိုပင်ကောင်းကောင်းမမြင်ချင်။အောက်မှာတော့ကားလန်းပိတ်နေခဲ့ပြီ။ရေချိုးပြီးတော့ပါစစ်တုတ်ကိုဖွင့်ဖောက်လိုက်သည်။ရံဖန်ရခါစိတ်ကူးပေါက်လျင်ကျမစီနှုတ်ခွန်းဆက်တဝန်လွှာအဆရှိသည့်စာတူစာရှိပို့တတ်သောမမေ့လက်ရည်ကိုမြင်တာနှင့်သိသည်ပေါ့။ဖုန်းမက်ဆေ့ချ်ကိုမုန်းလှသောမမေ့၏ဆက်သွယ်နည်းပေါ့။တိုးတော့သူပါစစ်တုတ်မပို့ရာကြားလှပြီ။ခုမှအထက်မှာတပ်ပုံဟောင်းတွေစာရွက်စာရွက်တွေဖိဖိစာတွေနဲ့မမေ့စာတူလေးတစ်စောင်ဂျူလီယာအိမ်ရှင်ရင်ဒီပစ္စည်းတွေတွေ့တယ်တရုတ်ဗီဒီယိုဟောင်းတွေကထွက်ကြလာတာတမီးတော့စိတ်ဝင်စားမယ်ထင်တယ်ဒိုမီတာစု၄ယောက်တပ်ပုံနဲ့ထည့်ပေးလိုက်တယ်မမေ့တွေ့မလို့တော့ပါဘူးအာရင်ဖုန်းဆက်ချစ်တဲ့မမေ့ကျမပွဲယူဒီနေ့ကမိသားစုတပ်ပုံတွေကထိတ်ဆုံးမှာမမေ့ကလည်းပြုံးလို့ဖိဖိကလည်းပြုံးလို့အကိုကလည်းပြုံးလို့ကျမကလည်းမိဘနှစ်ပါးတစ်ဖက်စီချမ်းရံသူတို့လက်တွေကိုချိတ်လို့ပြည့်ပြုံးမဲ့မထင်ပျော်ပျော်ရွှင်ရွှင်မိသားစုကလေးပေါ့လေတပ်ပုံတွေဟာလိန်ထက်တယ်နော်ဒီပုံကြည့်လိုက်ရင်မိသားစုတကွဲတပြားမဖြစ်ခင်ရိုက်ခဲ့တဲ့နောက်ဆုံးပုံလို့ထင်ရစရာအထောက်အထားပါရှိလို့တော့မမေ့ရဲ့တက်တန်းကုန်နိုင်ငံကူးလက်မှတ်စာအုပ်နော်ဖေဖေအမေရိကန်နိုင်ငံသားအထောက်အထားစာရွက်စာရင်းတွေBoston, Washington, Los Angeles, Miami, London, Hong Kong, Paris, အလုတ်ချိန်စရာစာအုပ်အဟောင်းတွေဖေဖေကဘာပတ်အလုတ်လုပ်နေစဉ်ကာလာများစီကပေါ့ဖေဖေကဖြောပြေးရေးလုပ်ငန်းဆိုင်ရာဥပဒေအကြံပေးကိုသူ့ဖောက်တဲ့တွေတဲ့ Hollywood Star တွေအများသားပဲသူ့အလုတ်မှာဘာကြောင့်များဒီလောက်တောင်အံ့ဖွယ်တဲ့ရဲထူးထူးကဲကဲအောင်မြင်ရတာလဲကျမမသိရောအမှန်ပါအလုံးနဲ့လက်မပြတ်တမ်းလုပ်နေပေမဲ့ဖေဖေမှာ
မိုးစွန်တမုတ်ကျဲကိုဆွတ်မယ်ဘာညာတာကဆိုရဲပုဂ္ဂလိကရှိမှန်းချက်အိမ်မက်ဘာမျှမရှိတာကျမအသိဆုံးဖေဖေဟာဘေတော့မှကြောက်ကြအောင်မနေအတင်းဖြင့်ခံရတယ်သူ့နာမည်ဘေတော့မှအပါမခံပါတီပွဲတွေနမေနဲ့သူ့အပေါင်းအသင်းတွေလုပ်တဲ့ပရာဟိတအလှူပွဲတွေလည်းဘေတော့မှမတက်ပကတိပြကတိတိုင်းခြားပြည်သားတယောက်လိုခက်စိမ့်စိမ့်နေသည်ပဲအောင်မြင်ကြောကြလူချက်များသည့်ရှေ့နေကြီးဆိုသည့်အသွင်ပြန်ဘာတစ်ခုမှမရှိသူပဲဒီလိုခက်ကုတ်ကုတ်မထင်မရှားနေခြင်းကပဲသူ့ကိုသူ့မတူအောင်စွန့်ဆောင်နိုင်တဲ့စိတ်ဆက်ညှိနှိုင်းသူဖြစ်အောင်မြင်စေခဲ့လေသလားဖေဖေဤတည်ငြိမ်မှုထိမ့်သိမ့်နိုင်စွာတမတမတ်ရှိမှုယိုကျိုးနှိမ်ချမှုနဲ့အပြစ်ကင်းသည့်ဟန်ပန်အမှုရာတွေကဒီလိုမှသူ့နိုင်မမီရှင်သူမရှိဖြစ်စေခဲ့သလားလောက်ပေါ်ကံဖတ်သူကတော့ဒီအမှုအချင်းတွေအတွက်စိတ်မသက်မသာဖြစ်ကြရသည်တည်းလေသူ့မှတ်ဉာဏ်ကကောင်းလွန်လာသည်တစ်ချက်ကြည့်ုံများဖြင့်အရာအားလုံးနီးပါးကိုမှတ်သားနိုင်သည်အတိတ်ကာလကစာရွက်စာရမ်းတွေဒိုင်ရီတွေစာတွေကိုအလွတ်ပင်ရနေသလားမသိလူတယောက်နဲ့စကားပြောပြီးဆိုလျင်ဆက်ဆံခြင်းမှာမျိုးလုံးတွေမိတ်ကထိုလူဤအတန်ကိုတစ်ချင်းတစ်ပုတ်လာစင်ပြေနှပြေနားထောင်ပြီးသည်နဲ့ထိုလူဤစိတ်နေစိတ်ထားမိမိကိုမိမိယုံကြည်ချက်အမှန်ကိုပြောသလားဖြင်းနေသလားဆိုခြင်းကိုချက်ချင်းတန်းသိနိုင်သေးကြတော့မယုံနိုင်စရာပင်ထိုရည်ချင်းကိုတင်ယူ၍ရသည်ဆိုခဲ့ပါလျင်သူ့ကိုဘသူကဘယ်ချိန်ဘယ်နေရာမှာတင်ပေးခဲ့တယ်လဲကျမဘယ်တော့မှနားလည်နိုင်မည်မထင်1960အလုတ်တရားတွေကိုကြည့်မိသည်မမြင်ဘူးသောနံပါတ်တွေနေရာတွေအချိန်တွေအိုးဆောင်းအလေလောက်မှာပြဖိလက်ရည်ဖြင့်စာသားတစ်ပိုက်ပါလားလူတယောက်ဘလောက်ကြာကြာရှင်တန်နေနိုင်ပါလဲရက်တစ်ထောင်လားတစ်ရက်လားတစ်ပတ်လားရာစုနှစ်ပေါင်းများစွာလားလူတယောက်တည်အံ့မှုအချိန်ဘလောက်ကြာမှာလဲထာဝရလို့ပြောမယ်ဆိုအဲ့ဒါဘာအဓိပ္ပာယ်လဲဘာဘလို့နိရုဒာဆောင်းနောက်ကျောင်းမှာတော့လေရင်စာရေးပြလေးတစ်လုံးကို၄000ဆက်ဆက်ဖြစ်အောင်တည်သက်စွာခောက်ထားခဲ့သည်ကျမဖွင့်ဖြန့်လိုက်သည်စာပါလိုက်စာကမိမိ38မြို့ပတ်လန်းကလောရှမ်းပြည်နယ်မြန်မာနိုင်ငံဟင်ဒီစာရေးပြလေးဟာဖေဖေအညာကိုဂိုင်ထားတာလားဖြစ်မှဖြစ်ရလေဒေါ်လာကထောင်းကနေထမီးရှို့ပြမစက္ကန့်ပိုင်းတွင်လောင်မီးကျသွားမှာကစမီဘိုကိုဖွင့်လိုက်သည်စိုင်းကိုယူသည်လက်တစ်ချက်အလုံးမှာမိသားစုအကုန်ငြိမ်းအေးရမှာမိဘနာဘလောက်ကြာကြာရက်နေမိမှန်းမမှတ်မိတော့ငိုနေတာပဲသိလိုက်မိသည်ပါပြင်ပေါ်ညက်ရည်တွေစီးကျလာသည်ဘယ်တော့ကအိယာပေါ်ရောက်သွားပြီးကလေးမလေးတယောက်လိုရှက်ကြီးတငယ်ငိုနေမိသည်ကိုမသိတော့ပြန်နိုးလာတော့9:20ရှိပြီဝမ်းနေစိတ်သည်အယိုးတဲ့အထိစိတ်ဝင်နေသေးသည်ဒါတကယ်မဟုတ်ဘဲအိမ်မက်သားဖြစ်လိုက်ပါတော့ဟဲ့တပင်းချကလက်ထဲဆုပ်ထား၍တွန့်ကျေနေသောစာရိုက်ထဲမှစာကိုထုတ်လိုက်သည်1955 AP 24 New York ချစ်ရတဲ့မိမိရဲ့စီးချက်ညီနှလုံးခုန်တန်လေးတွေနောက်ဆုံးကြားခဲ့တာရက်ပေါင်း9864ရက်ရှိသွားခဲ့ပြီနိုင်နဲ့ဆိုမိနစ်နဲ့ဆိုဒါဟာဘလောက်တောင်ကြာမယ်ဆိုတာမိမိသိရလားခွဲတချင်းမဆူနိုင်တဲ့ငှက်ငယ်မပွင့်နိုင်တဲ့ပန်းရေထဲကနေကုန်းပေါ်ရောက်နေတဲ့ငါးရဲ့ဘဝဟာဘလောက်ပင်ပန်းဆင်းရဲတယ်ဆိုတာမိမိသိရလားဟင်မိမိစီစာရေးဖို့အကိုခက်ခက်ခဲခဲစူးစမ်းရတာပါစာရည်အများကြီးရေးဖြစ်ပေမဲ့တခါမှပို့ခွင့်မတားခဲ့ဘူးတုံးနဲ့တူဆက်သွဲဖို့မဲ့တွေစာရွက်တွေစကလုံးတွေဘာသာစကားတွေကလိုလိုလာခွဲမိမိအကိုနဲ့အတူနိုင်ပေါင်း134,936နာရီနေခဲ့ပြီဒီလိုပြောတော့လည်းအများကြီးပေါ့တို့နှစ်ယောက်ပြန်မဆုံမချင်းအကိုရင်ထဲမှာမိမိဟာထာဝရရှိနေမှာပါခုလိုပြောမိလို့ခွန့်လွတ်ပါနော်အချိန်ကြာရင်အကိုပြန်လာမှာပါအတမထွက်တဲ့စကလုံးတွေဟာ6ကတ်လာတယ်စကလုံးတွေ3ပြီး
ဖောတပစက္ခုသောတာအာယုန်တွေသုံးပြီးမှတယောက်နဲ့တယောက်နီးစပ်အောင်လောက်ယူနိုင်တဲ့ဘဝတွေဟာညီဝိဖွဲ့ကောင်းလာတယ်။ချစ်ပါတယ်ဆိုတာကိုတက်သေးပြဖို့အတီးပြုတ်ပေးဖို့လိုအပ်နေသေးသေး၍ဒီစာဟာလည်းမိမိလက်ထံရောက်မှာမဟုတ်ပါဘူးကွယ်။ဒီစာတွေဟာအကုတ်စိတ်ကိုအကိုဖြည့်သိမ့်နိုင်ဖို့ရေးနေတယ်ဆိုတာမိမိနားလည်နိုင်ပါစေ။ကျမစာကိုဒုတိယကျင်းတတိယကျင်းပြန်ဖတ်သည်ခောက်သည်စိုက်ထဲပြန်ထည့်သည်စနေမနက်ခုနှစ်နာရီထိုးပြီးစမိုးတိတ်သွားပြီမဟန်တန်ကတိမ်ကင်းစင်သောမိုးသားပြပြအောင်မှဖြင်းညင်းစွာနှုတ်ထလာခဲ့ပြီအရှိမြစ်ပေါ်ကနေမင်းထွန်းလင်းလာခဲ့ပြီအေးစိတ်လှပါသည်နေ့တနေ့ဆောင်ရွက်တွေ့ရယူပြီးအခြေအနေကိုကမန်းကတန်းချရေးရန်ကြံသည်ဘာလုပ်ရမလဲဘာမဟာပြူဟာရီချမှတ်တယ်လေသို့တော့ဆာရက်ကဗလာတလုံးမြချမရေးပြစ်ပြန်လမ်းမရှိသည့်အခြေအနေကိုကြော်လွန်သွားခဲ့ပြီထင်သည်အလွတ်ရနေသော United လေကြောင်းဖုန်းနံပါတ်ကိုနှိပ်သည်ဟောင်ကောင်ဘန်ကောက်မှတဆင့်ရန်ကုန်သွားမည်ခရီးစဉ်ကတနင်္ဂနွေနေ့ဘန်ကောက်မှဗီဇာယူပြီးထိုင်းလေကြောင်းဖြင့်မြန်မာပြည်သို့ဗုဒ္ဓဟူးနေ့မှာသွားရမည်အပြန်လက်မှတ်တွေ့ရောကျမစဉ်းစားလိုက်ပြီထားလိုက်ပါပြီးတော့မမေ့စီဖုန်းခေါ်သည်အခန်းကကျမရောက်သွားတော့မမေကကော်ဖီတောက်ရင် time ဖတ်နေသည်တမီးနှက်ဖြန်ခီးထွက်မလို့ညီမပြေကိုပါကျမတန်ကကိုထင်ထားသည့်ထက်ပို၍မဝဲမရဲဖြစ်၍နေသည်မမေကစားဆောင်မှမျက်နှာအထားရင်အတိတ်ပဲမရှိတာမလုံဆန်းနဲ့ဟုတ်ဆို၏အဲ့ဒါလိုအပြောမျိုးတွေနဲ့ကျမကိုအမြဲနှုတ်ဆက်စေခဲ့သောမမေရေတင်ကုန်တောင်းရင်မမေကိုကြည့်လိုက်သည်သူ့မိခိုးရောင်စပင်းတွေကိုရွှေရောင်ပြန်ဆိုးပြီးအတူညှက်ထားသဖြင့်သူ့ကိုပုံငယ်ရွယ်သည့်ပုံပေါက်နေစေသလိုတစ်ချိန်တည်းမှာပင်ပိုကြောက်စရာကောင်းသည့်အသွင်လဲစောင့်နေပြန်သေးသည်နှာခေါင်းကပို၍ချုံမြလာသည်အပေါ်နှာခမ်းကမြို့လူနေနေပဇက်တောင်စုံတွေကအောက်ဆိုင်လာသဖြင့်ခါတီတော့အတွင်ဆောင်းလာသည်ငငယ်ကငေးခဲ့ရသည့်ညဝန်းပြများကအယောင်မှိန်လာခဲ့ပြီအချစ်မခံရသူအရွယ်လွန်အမျိုးသမီးတူဤခံစားမှုပဲလားမိမိကြောင့်ကိုသူများအစွန်ကြီးကလေးကတိထားလေသလားမိမိသည်ကော်ဖီတင်ကုန်ငုံလိုက်ပြန်သည်သူ့အမူအရာများကိုကျမဘာသာမပြန်တဲ့ဘလောက်ကြာမှလဲမပြောရသေးဘူးညီလောက်ကရောမသိသေးဘူးညီကိုကိုကိုဖြတ်စည်းနေတာပဲမိမိပြောတာမှန်လားသေးမိမိဘသူလဲဘယ်မှာနေသလဲပြဖေးဘွားမှာသူဘလောက်လွှမ်းမိုးသလဲသူတက်ရှိထင်ရှားရှိသေးသလားဘာမှမသိလက်ထဲရှိနေသေးကနာမည်တစ်ခုနဲ့ဝေးလံလှသည့်ကဘာတစ်ဖက်မှာဘယ်နေရာမှမသိသည့်နေရာတစ်ခုဤလေးစားဖြစ်တယ်လို့လောက်တတ်သောညင်ဘယ်တော့မှကျမမှမရှိခဲ့အာယုံတိထက်ဆင်ကျင်တုံတရားကိုသာအမြဲယုံကြည်ခဲ့သောကျမခုတော့တွားပြီးတော့ဘာလုပ်မယ်စိတ်ကူးလဲအမှန်ကိုသိချင်လို့ပါထိုစကားကဖြည့်ရှင်းချက်လားမေကွန်လားကျမမကွဲပြားဘာရဲ့အမှန်တော့သူ့အတွက်အမှန်တရားလားညီအတွက်အမှန်တရားလားငါအတွက်ဆိုရင်တော့ခုညီကိုစာချောင်းသုံးချောင်းနဲ့ပြောပြလိုက်လို့ရတယ်တေချာနားထောင်မယ်ဆိုရင်ပေါ့မမေတန်ကလွမ်းလျှခါတိကဟာတာတာရှိလာသည်ဖေဖေဘာဖြစ်သွားလဲသိချင်လို့ပါတိတော့ဘာထူးမှာမို့လဲဖေဖေတက်ရှိထင်ရှားရှိချင်းရှိနေမှာပေါ့အဲ့ဒီတော့ဘာဖြစ်တော့သူငါတို့မိသားစုနဲ့ပတ်သက်စရာအကြောင်းကိစ္စရှိသေးလို့လားဒါမှမဟုတ်ညီကစုံတော့လုံတန်းကစားချင်နေတာလားကျမခေါင်းရမ်းကမမေကိုကြည့်လိုက်သည်သူကထမေးသည်ဘာကိုသိချင်တာလဲကျမကထဖြေသည်တကယ်အမှန်တရားဟုတ်ပါမမေကစာဆောင်ကိုချလိုက်ပြီးကျမကိုစိုက်ကြည့်ရင်ဒီမဲ့သမီးညီဖေဟာသူရုတ်တရက်ပြောက်မသွားခင်ရှေးပဝေတနီကလေးကအမေကိုစွန့်ခွာခဲ့ပြီးသားတစ္ဆာဖောက်ခဲ့ပြီးသားကွယ်တခါနှစ်ခါမဟုတ်ဘူး
အိမ်ကြောင်တက်35နှစ်တွင်အချိန်တိုင်းနာရီတိုင်းနေ့တိုင်းတရက်မပြတ်တစ္ဆာဖောက်ခဲ့တာခရီးသွားတော့တောင်းချမ်းတာတို့အိမ်ကိုနောက်ချမှပြန်လာတာတို့ဒီလိုပုံစံမျိုးတော့မဟုတ်ဘူးအရှုပ်အရှင်းကိစ္စတွေရှိတယ်ရဲ့လို့လည်းမကြားဘူးပါဘူးဒါပေမဲ့ဒါကအဓိကမဟုတ်ဘူးလေသူဟာအမေကိုဟန်ဆောင်ဂရိတွေပေးခဲ့တယ်ကက်သလစ်ဘာသာကိုအမေအတွက်ဝင်ခဲ့တယ်လို့ဟန်တက်ခုတ်ခဲ့တယ်မင်္ဂလာဆောင်တော့ကဖုန်းတော်ကြီးရဲ့စကားလုံးတွေဖြစ်တဲ့ပျော်ရွှင်ချိန်တွင်၎င်းဝမ်းနည်းပူဆွေးနေချိန်တွင်၎င်းဆိုတာတွေကိုသူလိုက်ရွတ်ခဲ့တယ်ဒါတွေဟာတကယ်တော့အယောင်ဆောင်တွေကွဖယားသခင်ပေါ်ယုံကြည်မှုရောအမေကိုချစ်တယ်ဆိုတဲ့သူ့အခြေရောအားလုံးဟာမာယာတွေကွတာထေရတွေကွသူဟာအမေလူဘယ်တော့ကမှမဖြစ်ခဲ့ဘူးဂျူလီယာတခါမှကိုမဖြစ်ခဲ့ဘူးတာမိမိကစကားကိုခတ္တရနိုင်တပ်ပြင်းရှည်ကြီးချလိုက်သည်သူ့အတိတ်ကြောင်းအမေမမေးဘူးဘူးထင်လို့လားသမီးအမေနဲ့မတွေ့ခင်နှစ်20သောအချိန်ကာလကိုအမေကဘလို့မှသဘောမထားပဲအသာကြည့်နေမယ်ထင်တာလားပထမဆုံးအချိန်စမိတော့ကမှတ်မိသေးတယ်သူ့အမေကိုကြည့်တယ်ညည်းသိတဲ့အတိုင်းနူးနူးညံ့ညံ့ကြည့်တာသူ့ကြည့်ကိုအမေမခုခံနိုင်ဘူးမတော်လနိုင်ဘူးလေပြီးတော့သူပြောတယ်ဒီနေ့နေတော့အားလုံးပြောပြမှာပါတဲ့အဲ့ဒါလက်မထက်ခင်တုန်းကလေအမေသူ့ကိုချစ်ခဲ့တယ်ယုံခဲ့တယ်နောက်ပိုင်းတဖြည်းဖြည်းအခြေအနေကိုတည်လာခဲ့တယ်ဒီလိုမျိုးဆက်ပြီးလျှို့ဝှက်နေအောင်မယ်ဆိုရင်ထွက်သွားမယ်ဘယ်တော့မှပြန်မလာဘူးကွာရှင်းပေးအဆရှိသဖြင့်တောင်းပန်တယ်ချိန်ချောက်တယ်အမျိုးမျိုးနှီးတွေနဲ့ကြိုးစားတယ်သူကတော့မင်းကိုကိုချစ်တာပဲတဲ့တခြားဘာလို့သေးလို့လဲတဲ့အတိတ်ကာလကြောင်းတလုံးမှမပြောဘဲနဲ့ချစ်တယ်ဆိုတော့ကိုဘလို့ယုံရမှာလဲသမီးအမေပြောတာမှားသလားသမီးကိုမွေးပြီးနောက်ပိုင်းမှာသူ့ဆောင်တွေကြားရဲကစာဟောင်းလေးတစ်စောင်ကိုအမေတွေ့ခဲ့တယ်။အမေတို့မင်္ဂလာမဆောင်ခင်မြမပြီကမိမတယောက်ကိုသူ့ရေးခဲ့တဲ့ချစ်တဝံလွာဖြစ်နေတာတွေ့လိုက်ရတယ်။သူကရှင်းပြမယ်ဆိုပေမဲ့အမေဘာမှမကြားချင်တော့ပါဘူး။ဝန်ခံဖို့အခါလွန်သွားခဲ့ပြီ။ဝန်ခံတယ်ဆိုတာမှအချိန်အခါရှိရလေ။လက်ခံဖို့အစဉ်အသင့်မဖြစ်သေးခင်တိတ်စောနေရင်ဝန်ခံချက်ကိုလက်မခံနိုင်ဘူး။တိတ်နောက်ကျသွားရင်အခွင့်အရေးကဆုံးရှုံးသွားခဲ့ပြီစိတ်ဆင်းရဲခြင်းနဲ့အယုံကြည်မဲ့ခြင်းတွေမိုးလောင်မြင့်သွားပြီမို့ခွင့်လွှတ်ခြင်းတကားကပိတ်သွားခဲ့ပြီအမေတို့တော့ညီဖေဝန်ခံမယ်ပြောရဟာတိတ်နောက်ကျသွားပြီအမေဟာလက်တွေ့ကျတဲ့လူပုံမြင်တွေကိုစိတ်ဝင်စားဘူးဒါရီနားထောင်ရလို့လဲစိတ်စိတ်ကတဖန်ပြန်လဲဖြစ်လာမှာမဟုတ်တော့ဘူးအနာဘောစပတ်တယ်လို့ဖြစ်မှာဒါနဲ့အမေသူ့ကိုပြောတယ်။နောက်ထပ်ဒီလိုစာတစောင်တွေ့လို့ကတော့ချက်ချင်းကလေးတွေခေါ်ပြီးထွက်သွားမယ်။ဘယ်တော့မှပြန်မတွေ့စေရဘူးလို့ပေါ့။သူ့ပစ္စည်းတွေအမေမှွေနှောက်ရှာပေးမယ်။နောက်ထပ်ဘာမှထပ်မတွေ့တော့ဘူး။မမေကရေတခွတ်တောက်လိုက်ပြီးကျမကိုတိမ်မက်မဲ့ငေးနေခဲ့သည်။သူ့လက်ကလေးကိုဆွဲယူကင်ထားဖို့ကြိုးစားတော့လဲ။ခေါင်းခါပြီးလက်ကိုအကင်မခံ။သူပြောသလိုပါပဲ။အရာရာဟာတိတ်နောက်ကျသွားခဲ့ပြီသူဆက်ပြောသေးအမေသူ့ကိုဘလို့တုံ့ပြန်တယ်လဲသိလားအမေလဲကိုလျှို့ဝှက်ချက်နဲ့ကိုတီးသန့်နေနိုင်အောင်ကိုတီးဆောင်ယူတယ်သူ့ကိုဘာမှမပြောတော့ဘဲအတွေ့တွေခံစားချက်တွေအားလုံးကိုစီးနှောင်ထုတ်ပိုးလို့တင်ထားခဲ့တယ်ဒါပေမဲ့သူကအရေးအရာလုပ်ပြီးတခါမှမမေ့ခဲ့ဘူးပါဘူးတကယ်တော့သူအမေကိုဂရုတစိုက်နဲ့ကြင်ကြင်နာနာထွေးထွေးပွေ့ပွေ့လင်းရဲ့မယားရဲ့လို့တိုင်တိုင်ပင်ပင်နှွေးနှွေးထွေးထွေးနေမယ်ဆိုရင်အမေတကားတွေကိုဖွင့်ပြလိုက်ဖို့အစင်သင့်ပါပဲဒါပေမဲ့သူအဲ့လိုမလုပ်ခဲ့တဲ့အတွက်အမေနဲ့ညီအဖေဟာသူပျောက်သွားတဲ့မနက်ထိတိကျကဘာတွေနဲ့ရက်တည်နေခဲ့ကြတာပေါ့မိမိကနောက်ထပ်ရှိတစ်ခွက်တောက်ဤမိဖို့ကနေခေါတုံခေါပြန်လျှောက်ပြီးပြန်ထိုင်ပြန်၏ကျမကတုံ့နှိပ်ပါဝေသူနဲ့ဆက်ကြည့်တော့အမေသက်22တောင်မပြည့်သေးဘူးအမတန်အပြစ်ကင်းပြီးပြောသည်မယုံလွယ်တဲ့အရွယ်ပေါ့ငွေချင်းတယောက်ရဲ့မွေးနေ့ပါတီပွဲမှာပိန်ပိန်ပါပါရှေ့ရှေ့မြင့်မြင့်နဲ့အမြဲပြုံးယုံတန်းနေတဲ့နှကန်းပြည့်ပြည့်တွေကိုပိုင်တာတဲ့
သူ့ကိုအမေစတွေ့ခဲ့တာပေါ့သူကချောတယ်လေမိမတွေကြတာပေါ့သူကတော့ဂယုစိုက်ဖို့မရပါဘူးသူ့ကိုရဖို့အမေတငယ်ချင်းတွေအသေးအတန်ဖြစ်ခဲ့ကြတယ်သူ့နာတန်းနှစ်ဖူးမျက်နှာကြတွေဟာတိတ်ဆွဲဆောင်မှုရှိတာပဲမျက်မှန်နဲ့ကြည့်တတ်သားလို့ရုံမဆိုးတဲ့အပြင်ပိုရောဆွဲဆောင်နိုင်သေးတယ်သူ့ရဲ့အေးအေးတတနိုင်လာတဲ့လှုပ်ရှားမှုတွေငြိမ်းချမ်းတဲ့မျက်နှာနဲ့စကားတန်းရောင်ဝါဖြားနေတဲ့ကိုဟန်တွေဟာမမေမိဘတွေကိုတော့အထင်ကြီးစေတယ်တကယ်လို့သာသူဟာလူဖြူဖြစ်ခဲ့ရင်တမတ်တော်ဖို့တခါတည်းသဘောတူလိုက်မဲ့လူမျိုးပေါ့ဒါပေမဲ့သူကတခြားကဘာကအယောင်ရှိလူသားလေသူနဲ့လက်ထက်တဲ့အတွက်မမေမိဘတွေဟာမမေကိုတေချိန်ထိခွင့်မလွတ်ခဲ့ကြဘူးတကယ်တော့လဲမိဘစကားနားမထောင်ခဲ့မိတာအဲ့ဒါပထမဆုံးနဲ့နောက်ဆုံးအချိန်မှာပဲသမီးသိတဲ့အတိုင်းအမေကမိုက်မဲတဲ့လူမဟုတ်ပါဘူးဒါပေမဲ့သမီးရဲ့တခါဆိုဆိုတော့ပါပဲအမားနေကိုတခါလေးကြုံမိပါတယ်တဘဝလုံးပြန်ပေးဆက်နေရပါရောလားဖေဖေကသူ့ကိုလက်မထက်ချင်ခဲ့ပါဘူးဟုမေမေကဆို၏ပထမတော့သူကတယောက်ကြောင့်တယောက်မတည်သေးလို့စောင့်မအောင်နဲ့နောက်ကျတော့သူကငယ်သေးလို့အချိန်ယူအောင်မယ်တဲ့မင်္ဂလာမဆောင်ခင်လေးမှာတော့သူအမေကိုပြောခဲ့တာကအမေမျှော်လင့်နေတဲ့အချက်မျိုးသူမပေးနိုင်ဘူးဆိုပဲသူကအဲ့ဒါလိုညင်းလေးလေးတွန့်ဆုတ်လေးလေးအမေသူ့ကိုပို့လိုချင်လေးပဲသူကလွဲလို့တလောကလုံးဘာကိုမှမလိုချင်ဘူးလို့ကိုဖြစ်ခဲ့တာမြန်မာပြည်မှာမိမများရှိလို့လားလို့မေးတော့မရှိဘူးတဲ့သူဖြေတယ်သူတိုင်းပြည်နဲ့ပတ်သက်လို့သူပြောတာဒါအကုန်ပဲဒါပေမဲ့လည်းအမေဒါတွေကိုအဲ့ဒီချိန်တုန်းကခေါင်းထဲမထည့်ပါဘူးကြာရင်သူမေ့သွားလိမ့်မယ်လို့ထင်မိတာပေါ့မြန်မာပြည်ဆိုတာကတခြားကဘာလိုပဲလေဘာပဲပြောပြောသူ့နားမှာအိတ်ခွင်ရသူကအမေပဲလေအမေသူ့ကိုအလုံးစုံအောင်နိုင်လိမ့်မယ်လို့ယုံကြည်မိတာမှားသလားကွယ်မိဘတွေကိုပုံကန်ပြီးအဖေရဲ့ကဘာကိုကြောခိုင်းပြီးအတညိုတယောက်ကိုလက်ထပ်လိုက်လို့ပြန်ရတာကဒါလားမသိတော့ဘူးအမေတကယ်ကိုမသိတော့ပါဘူးဒီမိကုန်းတွေအတွက်နှစ်ပြည့်စီတာများစွာအဖြေရှာဖို့ကြိုးစားခဲ့တယ်ဒါပေမဲ့မအောင်မြင်ပါဘူးအမေမျှော်လင့်တယ်လို့ညီဖေကိုမပြောင်းလဲနိုင်ခဲ့ဘူးလို့တတိချာချာတည်တဲ့အချိန်မှာတော့တိတ်နောက်ချသွားခဲ့ပြီ။သမီးနဲ့သားတို့အတွက်သာအမေတို့တူတူနေပြစ်တာပါ။ကွာရှင်ဖို့တတိမရှိတာလဲပါတာပေါ့။ဒါကအမေဘက်ကပါ။ညီဖေကတော့ဘယ်နည်းဘယ်ပုံအသက်ရှင်တန်နေထိုင်နေတယ်မပြောရတော့ပါဘူး။မမီကခြေကုံလက်ပန်းကျောက်သွားပုံပဲ။ခဏနားပြီးနောက်သူဆက်ပြောခဲ့သည်။သွားပါ။သမီးတိတ်သွားခြင်းရဲ့အဲ့ဒီမြမပြီးဆိုတာကိုသွားပါပြန်ရောက်လာခဲ့ရင်အမေဘာတစ်ခုမှမမေးဘူးအမေကိုလည်းဘာမှလာမပြောပြနဲ့ညီဘာပဲတွေ့ခဲ့တွေ့ခဲ့အမေအဲ့အရာတွေကိုစိတ်မဝင်စားတော့ပါဘူးနောက်တစ်နေ့နနက်မှာကျမထွက်ခွာခဲ့သည်ကြည်လင်အေးမြသည့်နနက်ခင်းမှာလေစိတ်သွားဖို့တက္ကစီကကျမနေထိုင်သောအဆောက်အုံရှိမှစောင့်နေခဲ့သည်ဒရိုက်ဘာကဝင်သက်ထွက်သက်တိုင်းမှာအငွေတထောင်းထောင်းနဲ့ကားကိုခေါတုံခေါပြန်ပတ်ရှောင်နေသည်တကယ်ဆောင်ကကျမအိတ်တွေကိုကားပေါ်တင်ပေးနေသည်နေလို့ထိုင်လို့မကောင်းလားကြောက်နေသည်စိုးထိတ်နေသည်ဝမ်းနည်းနေသည်ကြေကွဲနေသည်မမေအသေးတွေကြေပြုံးနေသည်ကိုအရင်ပေတုန်းကမှတိတ်ခွင့်မရခဲ့ဟိုတနေ့ကမမေပြောသောစကားတစ်ခုကိုကျမပြန်စဉ်းစားနေမိသည်ညီဖေဟာသူရုတ်တရက်ပြောက်မသွားခင်ရှေးပဝေတနေကလေးကအမေကိုစွန့်ခွာခဲ့ပြီးသားဟင်ကျမကိုရောဖေဖေပေတော့ကလေးကစွန့်ခွာခဲ့တာလေဖေဖေရဲ့အခန်း6မလှုပ်နိုင်တော့စိတ်ပင်ပန်းဆင်းရဲချုံချုံကျနေပေမဲ့ကျမကောင်းကောင်းအိပ်မပျော်ပဲနိုးနေခဲ့ပါသည်မိကုံးတွေအတင်းချေအနန္ဒကကျမကိုအနာမပေးဘဲဆင်ဆက်မပြတ်နှိပ်စက်နေခဲ့သည်ကောတညလုံးလှဲလိုက်ထထိုင်လိုက်နှင့်နာယီကိုသာခဏခဏကြည့်နေမိသည်နှစ်နာရီခွဲသုံးနာရီဆယ်မိနစ်
3:40 မိနစ် ထို့ကြောင့်လဲမနက်ကြတော့နေလို့ထိုင်လို့မကောင်းခေါင်းကကိုက်နေသည်ရှင်ကတဒိမ့်ဒိမ့်ခေါ်နေသည်တယောက်ယောက်ကရှင်ဘက်ပေါ်အတင်းတက်ဖိတ်ထားသလိုခံစားနေရသည်အရေးပါသောကွန်ဖရင့်တွေစိတ်ဆက်ညှိနှိုင်းပွဲတွေမတိုင်မီပြစ်တက်သောခံစားမှုမျိုးပဲဖွင့်ထားသောဗရမလေညင်းကလေးကခုံမြူးတူကဝင်လာခဲ့သည်အခန်းထဲမှာအိမ်မြလက်ဆက်သည့်ရညံ့တစ်မျိုးရနေခဲ့သည်ရောင်နေပြုတ်လာခဲ့ပြီအိယာမထား၍ပရင်းပေါင်းသာသွားရသည်တိမ်ကင်းစင်သောနိုးထစာကောင်းငင်ကပြာမှိုင်းမှိုင်းနေမင်းကတော့ဟိုးအဝေးတောတန်းတွေနောက်မှာပုံကွယ်နေစေဟိုတယ်ရှိကတစ်ပင်တွေပန်းချုံတွေကအရင်ဆန်လာသည်အယောင်တောက်လာသည်ရေချိုးသည့်အခါမှာတော့ရေပူမရခဲ့စားတောက်ခန်းနေရနဲ့မျက်နှာချက်တွေကတစ်သားမဲမဲကြီးတွေပရင်ပေါင်းနာကစပွဲမှာထိုင်လိုက်သည်ဟိုတယ်တစ်ခုလုံးဧည့်သည်ဆိုလို့ကျမတယောက်တည်းကောင်းကလေးတညွညွနဲ့စပွဲတို့လေးတယောက်ကအနားရောက်လာသည်လက်ဖက်ရည်လားကော်ဖီလားကျုပ်အကြက်ကျော်လားမွေကျော်လားတဲ့ဝတ်ဥကြောင့်မရှိ cheese မရှိပြောင်းစံမုံမရှိအကြက်ကျော်လားမွေကျော်လားခင်ဗျာမွေကျော်နဲ့ကော်ဖီပေးပါစပွဲတို့လေးကအလျင်အမြန်ပျောက်ကွယ်သွားသည်ခြေချညင်သာလာသဖြင့်ခြေတံကိုတစိုးတစီးမြမကြကြမ်းကိုမထီပဲလေနှင့်တူလွင်မျောသွားသလားတော့ထင်ရသည်ခုတော့ကျမတယောက်တည်းတိတ်ငြိမ်လုံးသဖြင့်တယိုးတည်ရီဖြစ်လာသည်စပွဲတွေကလက်ထိုင်တွေကမမြင်ရသည့်မျက်လုံးများနှင့်ကျမလှုပ်ရှားမှုတိုင်းကိုလိုက်ကြည့်နေသလိုခံစားနေရသည်ဒီလောက်တိတ်ဆိတ်သည့်အခြေအနေမျိုးနှင့်ဘယ်တော့မှမကြုံဘူးခဲ့သဖြင့်နေသားမကြကော်ဖီနဲ့ကျုပ်ငွေကြော်လောက်တာဘလောက်တောင်ကြာမှလဲမသိမိဖို့ကြောင့်တဲ့ကလည်းဘာတမ်းမျှမကြာတိတ်ဆိတ်ခြင်းကကြည်ကြည်လောင်လောင်ဖြင့်ကျမကိုနှိပ်စက်ဖိစီးနေခဲ့သည်အယားယာငြိမ်လုံးသဖြင့်နားရီဦးပြီးဘာတမ်းမျှမကြာလောက်အောင်ဖြစ်လာသည်မခံစားနိုင်လုံးသဖြင့်တဟန်းဟန်းလက်ချောင်းရှင်းရင်းဇွန်းတွေဓာရီကိုအတန်ထွက်အောင်လုံနေမိသည်လုံမိလုံရထားရလိုက်သည်အပြင်ထွက်လိုက်သည်အပြင်မှာလေတဖြူဖြူတစ်ပင်ကိုလေတိုးသံပြားကြောင်ဤတဝီဝီမြည်သံအကောင်ပလောင်လေးတွေထမအတန်တို့သည်ဒီလောက်တုတိတာယာဖြစ်မည်ဟုဘယ်တော့မှမတွေးဘူးခဲ့နောက်ဆုံးတော့နနက်စာရောက်လာခဲ့သည်ကော်ဖီကကျက်သိန်းနွေးကလေးကျုပ်မွေကျော်ကနည်းနည်းတူးနေသည်အဲ့ဒီမွေကျော်အတူးနဲ့ကော်ဖီကျက်သိန်းနွေးကိုစားတော့နေတော့စပွဲတို့ကလေးကအခန်းထောင်တနေရာမှာရက်ကြည့်ရင်မျက်လုံးချင်းစုံတော့ခေါင်းညိပြုံးပြသည်ကျမလည်းခေါင်းညိကပြန်ပြုံးပြရင်ဒုတိယကော်ဖီတစ်ခွက်ထပ်မှလိုက်သည်အဲလန်းညွန်ဆောင်ကိုဖွင့်ဖက်လိုက်သည်ကလောအချောင်းကတမျက်နာပဲမပြေခြင်းရှမ်းတောင်တန်းဤအနောက်ဖက်စွန်းမှာတွေ့ရရခိုနေသောအေဂျင့်ကျိတ်စီသည်ဤမျိုးကလေးသည်ကိုလိုနီအငွေ့သက်အများပြကျန်ရင်နေသည်အမြင့်ပေ4,300ရှိပြီးအေးမြသည့်ချင်းရှူတော်ဝါတော်ပေါ်လာသည့်ဤရဝန်သည့်ရှမ်းပြည်နယ်ဆိုသည့်ဒေသဤတောင်စင်တောင်တန်းများနှင့်တောင်ကြားလွင်မြေများကိုရှုမဆုံးတမ်းမြင်နိုင်သည့်အရက်ပင်မြို့လေးတွင်မိတင်းနေထိုင်ကြသူတွေကလည်းရှမ်းတွေဗမာတွေတောင်ပေါ်လူမျိုးစုတွေအိန္ဒိယလူမျိုးတွေနှင့်ဗြိတိရှ်စစ်တပ်တွင်အမှုထမ်းခဲ့သောနေပေါ်ခေါ်ရခါတွေတဲ့အမေရိကန်သာသနာပြုကျောင်းတွေက1980ကျော်ကာလတွေထိဒီမှာဖွင့်လှစ်တင်ကြားပေးခဲ့တဲ့အတွက်တက်ကြီးပိုင်းအတော်များများသည်အင်္ဂလိပ်စကားကိုပြောနိုင်ဆိုနိုင်ရှိကြတဲ့လေပတ်လို့ကောင်းတဲ့နေရာတွေကတော့ဖျားသုံးစုနဲ့ကလောစီပါတဲ့ဗမာစားတောက်ဆိုင်1တေယုစားတောက်ဆိုင်1နေပေါ်စားတောက်ဆိုင်1ရုပ်ရှင်ယုံ1လက်ဖက်ရည်ဆိုင်အများအပြားရှိပါတဲ့ခုကျမတဲခိုနေသည့်ကျူဒေါ့စတိုင်ဟိုတယ်ကအင်္ဂလိပ်လူမျိုးပိတုကာတယောက်ဤဒီဇိုင်းလက်ရာဖြစ်တယ်ကိုလိုနီခေတ်ကလေးကကလောဤဦးဆောင်ဟိုတယ်ဖြစ်ခဲ့သည်တဲ့တခြားဟိုတယ်နဲ့တဲခိုကန်အသေးစားလေးတွေအများအပြားရှိပြီးဧည့်သည်တွေဤလိုရင်းကိုတက်စွမ်းသမျှဖြည့်ဆည်းပေးနေပါတဲ့လေနနက်စာစားပြီးတော့ပန်းချန်နဲ့ဆင်းပြီးချင်းရှူပင်အောက်ကတက်သားခုံတန်းလေးပေါ်ထိုင်နေမိသည်နေထွက်လာခဲ့ပြီးချမ်းစိတ်စိတ်နနက်ခင်းအရသာကလေးပျောက်ွယ်သွားခဲ့ပြီးလေတူးကစိုထိုင်ထိုင်ချိုအီအီကဲကျမရဲ့ရှာဖွေရေးအစီအစဉ်
ဘယ်ကစရပါလွန်ခဲ့သည့်အနှစ်40ကရေးထားခဲ့သည့်စာအိပ်ပြတစ်လုံးပေါ်ရှိ38မြို့ပတ်လန်းကလောရှမ်းပြည်နယ်ဆိုသည့်လိပ်စာတစ်ခုသာကျမမှာရှိသည်ပဲတွားဖို့လာဖို့ရှင်တစည်းစည်းနဲ့နေမည်ဒေသကျွမ်းသည့်ဒေသခံတဦးရမှဖြစ်မည်နောက်တော့ရောမဆုဆောင်ထဲမှာတော့ကျမထို့သို့ရေးမှတ်ထားခဲ့သည်ကားနှင့်ဒရိုင်ဘာတဦးငားရန်အိတ်လန်းညွတ်တဦးရှာရန်ဖုန်းလိပ်စာစာအုပ်ရှာရန်ဒေသမြေပုံဝေရန်စာပါလိပ်စာကိုရှာရန်အိနီနာချင်းများနှင့်ရဲကိုမေကွန်များမေးရန်ရဲကိုဖိဖိအကြောင်းမေးရန်မြို့ဝင်နှင့်တွေ့ဆုံရန်အမေရိကန်သို့မဟုတ်ဗြိတိရှ်များကိုရှာဖွေရန်လက်ဖက်ရည်ဆိုင်များဟိုတယ်များနှင့်စားသောက်ဆိုင်များတွင်ဖိဖိတပ်ပုံပြ၍စုံစမ်းရန်ဟိုတယ်များကလပ်များကိုစုံစမ်းရန်ဒါရီကကျမအလုပ်လုပ်တိုင်းလုပ်နေကြကျင့်သားရပုံစံမျိုးဖြစ်၏ထို့အလေးချင်းကကျမနှင့်ရင်းနှီးကျွမ်းဝင်လုံလာပြီဟိုတယ်ကဒရိုင်ဘာနှင့်အိတ်လန်းညွန်နှစ်ဖက်လှဆောင်ရွက်နိုင်သူတူကိုညွန်ဆိုသည်သို့သောသူကဒိမတ်တိုရစ်ဇုံနဲ့တွဲကိုလိုက်ပို့နေသဖြင့်နောက်နေ့မှရမည်တဲ့ဟိုတယ်ကိုည၈နာရီလောက်မှရောက်လာတတ်သည်ဟုဆိုသည်နောက်တနေ့မှရမည်ဆိုတော့လဲသူကိုစောင့်နေရခြင်းကအထိပယ်ရှိပါသည်သို့တော်လဲဟိုဥပဆိုသူကိုလိပ်စာမေးလိုက်၍လဲဘာမှတော့မဖြစ်လောက်သူလူလိမ်ဖြစ်ပါစေရောသူတက်လုံးကလောမှနေလာသည်ပဲမွန်တဲ့ပြီးကစားတာရှိသေးတော်လဲအပြေးလိချင်းဖို့ကျမဆုံးဖြတ်လိုက်သည်ခီးရှိကြီးနှင်ခဲ့ရပြီနော်ကျမခန္ဓာကိုယ်ကကိုလက်လိချင်းကံကိုတေလောက်အောင်တောင်းတနေခဲ့သည်ရာသီဥတုကပူတော်လဲတောင်ပေါ်လေအေးကြောင့်ခံတာပါသည်အပူဆုံးရာသီကာလများတွင်ပဲဗဟုပန်းချံတွင်မိုင်ပေါင်းများစွာပြေးခဲ့ပူသည်ပဲလေပြင်းပြင်းထန်ထန်ပြေးလွှမ်းလိုက်ခြင်းသည်ကျမအတွက်ကောင်း၏လွတ်လပ်စေလူတကာဝိုင်းကြည့်နေသည်ကိုဂယုမဆိုင်တော့ကိုချောင်ကိုဂယုဆိုင်ရတာနဲ့သူတို့ကိုဂယုမဆိုင်အားလူတကာဂယုဆိုင်စောင့်ကြည့်ခံရသည့်ဘဝကထွက်ပြေးသည်ဟုဆိုခြင်းဆိုလမ်းမကြီးတိုင်းပြေးလာခဲ့ရင်စီရီတစုပလီတစ်ခုကိုဖျက်ဈေးကိုပတ်နွားလဲတွေမြင်းလဲတွေကိုရင်ကလေးတွေကိုဖျက်ကြောပြေးနေရင်ဒေသခံတွေကိုကြည့်မိတော့သူတို့ဘလောက်ခြေကျညင်သာပြီးအေးအေးဆေးဆေးနိုင်လာသည်ကိုသတိမပြုမိပဲမနေနိုင်ရေမိုးချိုးပြီးတော့ကလင်ပေါ်ပြစ်လဲရင်နားလိုက်သည်အတော်လေးနေလို့ထိုင်လို့ကောင်းလာခဲ့သည်လက်ဖက်ရည်ဆိုင်တို့အသွားလမ်းမှာတော့ခြေထောက်တွေကိုပူပန်တော့ကကဆွဲထားသည်ကိုခံစားမိပူလဲပူသည်စိတ်လဲလှုပ်ရှားသည်ကြောက်လဲကြောက်သည်ကျမကအာအာတင်းရသည်ကိုမကြိုက်ဥပဘာပြောမှလဲသူစကားဘလောက်ယုံစားရမှလဲသူကိုအသေးစိတ်မေးခွန်းတွေမေးဖို့အစီအစဉ်ဆွဲနေမိသည်အမေးမောက်မတည့်လို့ကတော့တတ်တာပဲဥပကရောက်နှစ်နေပါသည်ကျမကိုတွေ့တော့မတက်ထားရရင်ကျမလက်တွေကိုဆွဲယူသည်သူ့လက်ဖွားကနှုတ်ညံ့နှွေးထွေးလိုပါပဲသူကလက်ဖက်နှစ်ခွနှင့်မုန်တွေမာလိုက်သည်ပြီးတော့မျက်စိကိုမိတ်ကတပင်းရှိကြီးချရင်သူ့ဇက်လန်းကိုပြန်ဆက်ခဲ့တော်သည်။နှစ်ပြန်အပိုင်း၃လေးကိုဆက်လက်ပြီးတော့နားဆင်ပေးပါအောင်ဗျ။ကျေးဇူးတင်ပါတယ်။